မင်္ဂလာပါရှင်ဒီနေ့တော့စိုက်မယ်ပြိုးမယ်အစီအစဉ်တစ်ခုဖြစ်တဲ့နန်းနန်းပင်စိုက်တဲ့နီးလေးတင်ပြပေးမှာဖြစ်ပါတယ်ရှင်ပထမဦးဆုံးနန်းနန်းစိတ်လေးတွေကိုရေနဲ့တန့်စင်အောင်ဆေးကြောပါပြီးရင်တ냐လောက်ရေစိမ်ထားပါပြီးတာနဲ့အဝတ်ထဲမှာထည့်ပြီးဖုံးအုပ်ထားပေးပါအခုလိုအမြစ်လေးတွေထွက်လာတဲ့အချိန်ကျမှမြေပေါ်မှာချပြီးစိုက်ပေးလို့ရပါပြီ။စိုက်တဲ့အချိန်မှာအန်တီနာကတော့အခုလိုအတန်းလိုက်စိုက်တဲ့နီးလေးကိုလှုပ်ပါတယ်။ဒီလိုမလှုပ်ပဲမြေပေါ်မှာဒီတိုင်းဖြန့်ခင်းပြီးတော့မှစိုက်လို့လည်းရပါတယ်။တကွက်ချင်းစီအစီချပြီးစိုက်လို့လည်းရပါတယ်နော်။နန်းနန်းစီမြေပေါ်မှာချပြီးပြီဆိုတာနဲ့မြကြီးနဲငယ်ဖုံပေးပါပြီးတာနဲ့ရေကိုနှံဆက်အောင်လောင်းပေးရပါတယ်နော်ညအချိန်ရောက်လာတော့အန်တီနာအတွက်ကတော့အလောက်တစ်ခုပူပါတယ်ဘာလို့လဲဆိုတော့ကိုချထားတဲ့မျိုးစိတ်လေးတွေကိုကြွက်ဒါမှမဟုတ်အကောင်လေးတွေလာပြီးနောက်ဆက်သွားမှစားရမှဆိုလို့အခုလိုလေးဖုံပေးထားရပါတယ်မျိုးစိတ်ချပြီးလို့နေရလောက်ရှိတဲ့အချိန်ကျတော့အခုလိုအရွက်လေးတွေထွက်လာတာကိုတွေ့ရပါတယ်အဲ့ဒီအချိန်မှာကျဲဥခွန်တို့နောက်ကောက်ယူဒါမှမဟုတ်မျက်ချောက်လေးတွေရှိရင်ထည့်ပေးပါဘာလို့လဲဆိုတော့အပင်လေးထွက်လာတဲ့အချိန်မှာထိမ့်သိမ့်ပေးတဲ့တဘောပါညအချိန်ရောက်လာပြန်တော့အခုလူလေးထပ်ပြီးဖုံထားပေးရပါတယ်နောက်ထပ်လေးရက်လောက်ရှိလာတဲ့အချိန်မှာတော့အပင်လေးတွေကနောက်ထပ်ကြီးထွားလာပါတယ်ဒါပေမဲ့အန်တီနာအိမ်မှာကငှက်ကလေးတွေအများများတာကြောင့်အမိုးလေးလှုပ်ထားပေးရပါတယ်မဟုတ်ရင်သူတို့တွေလက်ဆိုင်စားမှကြောက်လို့ပါအပင်လေးတွေကတည့်ပြီးတည့်ရတူးတက်ကြီးထွားလာတယ်လို့ကိုကလည်းအမျိုးမျိုးပြုစုပေးရပါတယ်ဟောဒီနန်းနန်းပင်ကတော့ဈေးကဝယ်လာတဲ့နန်းနန်းပင်ပါအခုဒီအကုန်လုံးက10ဘတ်ပဲပေးရပါတယ်ရန်ကိုတာနေတော့အိမ်ကအပင်လေးတွေတော့ပဲအချိန်မှအဲ့လိုကြီးထွားလာမယ်မသိပါဘူးဒါပေမဲ့ပြုစုထွားရမှာပါဒါပေမဲ့အန်တီနာစိုက်ထားတဲ့အပင်လေးတွေလည်းချစ်စရာလူတွေပါနော်တည့်ရပြီးတည့်ရတိုးတက်ပြီးကြီးထွားလာတာတွေ့ရလေလေကိုကစိတ်ချမ်းသာလေးပါပဲဒါပေမဲ့ဒီအပင်လေးတွေကငယ်သေးတဲ့အချိန်မှရေကိုဂယုစိုက်လောင်းပေးပါနော်ရေအများကြီးလောင်းရင်လည်းအမြစ်တွေပုတ်သွားတတ်ပါတယ်ရေကိုဆူယုံလေးတင်ပဲလှုပ်ပေးပါပြီးတာနဲ့မြေကိုလည်းအနေငယ်ဆွာပေးပါမြေဆွာရဲဆိုတာကသူ့ရဲ့အရင်မှာအပင်ရဲ့အရင်မှာမြေကြီးတွေရှိနေဖို့လိုအပ်ပါတယ်နော်တွေ့တဲ့အတိုင်းမှာပဲနော်အခုဆိုရင်နနံပင်အရွက်ကလေးထွက်လာပါပြီဘလောက်ဝမ်းသာဖို့ကောင်းလဲဘလောက်ချစ်စရာကောင်းလဲကိုပြည့်စုံထားတဲ့အပင်လေးအခုလိုလလပပလေးနဲ့ကြီးထွားလာတာတွေ့ရတော့အယံကိုပီတိဖြစ်ရပါတယ်ဖုံးကြိုက်ထားတဲ့ကျဥခွန်ကိုနောက်ထပ်တစ်ခါထပ်ထည့်ပေးရပါတယ်ဒီကျဥခွန်ကအပင်တွေအတွက်အကောင်းဆုံးသောအာဟာရဖြစ်တယ်လို့သိရပါတယ်နော်ပြီးတော့မြေကြီးကိုလည်းထပ်ဖြည့်ပေးပါအပင်ရဲ့အရင်မှာမြေကြီးတွေရှိမှအပင်ကတမာမာဖြစ်ပါတယ်တကယ်လို့နွားချီရှိတယ်ဆိုရင်နွားချီကိုတညလောက်ရေနဲ့စိမ်ပါပြီးတော့မှအဲ့ဒီအရေကြီးလေးကိုပဲယူပြီးတော့မှအပင်ရဲ့ဘေးမှာလောင်းပေးပါနော်ပင်ကိုရေလောင်းတဲ့အချိန်မှာတတိထားပြီးလောင်းပေးပါနော်ဘာလို့လဲဆိုတော့ရေလောင်းတာများတော့ရင်လေအမြစ်တွေပုတ်သွားတတ်ပါတယ်မြေရဲ့နေထားကိုအမြဲတမ်းကြည့်ရှုပေးရပါမယ်နော်မြေကြီးတအားချောက်နေတဲ့ဆိုရင်တော့မနဲ့တစ်ခါညတစ်ခါလောင်းပေးပါမြေကြီးမှာအဆူဓာတ်ရှိနေသေးတယ်ဆိုရင်တော့မနဲ့တစ်ချိန်ပဲလောင်းပေးပါနော်အန်တီနန်းကတော့ဆန်စည်းယူတွေကိုမတွန့်ပြစ်ပဲပုံလေးထဲမှာထည့်သိမ်းထားပါတယ်ပြီးလို့ရှိရင်အပင်တွေကိုအမြဲတမ်းလောင်းပေးပါတယ်ဆန်စည်းရည်တွေကအပင်အတွက်အကောင်းဆုံးဖြစ်ပါတယ်လို့သိရပါတယ်တွေ့တဲ့အတိုင်းမှာပဲเนาะအပင်လေးတွေစိမ့်ပြီးလာနေတာကဆန်စည်းရည်ကြောင့်ပါအခုဆိုအပင်လေးကလည်းတော်တော်လေးကြီးလာပြီဆိုတော့ခူးစားလို့ရပါပြီတော်ပါပဲเนาะခုမနေ့အန်တီနန်းကအိမ်မှာစီချက်ကိုကိုတိုင်လောက်ပါတယ်ဒါကြောင့်မို့ကိုတိုင်စိုက်ထားတဲ့နနံပင်ကျက်သွင်ပင်လေးတွေကိုခူးပြီးတော့ထည့်စားมาဖြစ်ပါတယ်အခုလိုလာခူးတဲ့အချိန်မှာအရန်ကိုစိတ်ချမ်းသာရပါတယ်ပြအောင်တန်ရှင်းလက်ဆက်တာလေးစားရတော့ဘယ်လောက်စိတ်ချမ်းသာဖို့ကောင်းလဲနော်ဟောဒီခောက်ဆွဲစီကျက်လုံနီးလေးကလည်းဘာမှခက်ခဲမရှိပါဘူးနောက်နေ့မှလှုပ်တဲ့နီးလေးကိုအစားအနေအဆုံးတင်ပြပေးသွားပါမယ်နော်ခုအိမ်မှာအခုလိုကိုတိုင်လှုပ်စားတော့
ောင်းကောင်းလေးစားရတယ်လို့မိကုံကြေးချလည်းအများကြီးတက်တာပါတယ်တန်ရှင်းလက်ဆတာလေးလည်းစားရတော့ပူပြီးကောင်းတာပေါ့နော်ပေတူမဆူကျမရေးကိုအထူးဂရုစိုက်ကြပါနော်ကိုကကျမမှာတမိသားစုလုံးကျမမှာဒါမှမတမိသားစုလုံးစိုက်ချမ်းသာရမှာဖြစ်ပါတယ်နော်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတူတင်ပါတယ်ရှင်အန်တီနန်းရဲ့ဗီဒီယိုခရစ်လေးကိုတဘောကြတယ်ဆိုရင် like and share လေးတွေလုပ်ပေးသွားကြပါဦးလို့ပြောပြရစေနော်မိသားစုမိတ်ဆွေများအားလုံးကိုကျမ်းမာစိတ်ချမ်းသာရှိကြပြီးလူရဆန္ဒများပြေဝကြပါစေလုပ်ငန်းများတိုးတက်အောင်မြင်ကြပါစေချစ်ခင်ပျော်ရွှင်နှွေးထွေးတဲ့မိသားစုဘဝလေးကိုထာဝရပိုင်ဆိုင်နိုင်ကြပါစေကာယောဂါဘေးဆိုးကြီးမှလည်းကင်းဝေးနိုင်ကြပါစေလို့အန်တီနန်းဆုတောင်းပေးလိုက်ပါတယ်နော်